မေကိစေတတော်လလောမဝဲတသိယဝတဝကညောသာစကရမုနေဖို့ခွေနေပကောပလာထောဝဲသာစလအလေထောဝဲဒမှုတရတကလေဖိုင်ရကလေးနေလားဒီလူမျိုးတစ်မျိုးစင်တန်ဖို့အတွက်ကြတော့ဒီမျိုးဆက်တရားရေးပါတဲ့အခန်းကဏ္ဍအနေပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကင်းရဲ့အမျိုးသားဆိုရင်လည်းဒီအနာကပန်းတိုင်းအဲဆောက်လန်တဲ့အခါမှာဒီလူငယ်တွေကလည်းအဲတောက်တဲ့နေရာနေပါဝင်ပြီးဖို့လို့တဲ့အဲဆိုတော့ဆရာခေါင်းဆောင်ကြီးတွေကလည်းသူတို့ချမှတ်ထားတဲ့လမ်းစဉ်တွေသူတို့ဖောက်ထားတဲ့လမ်းတွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လူငယ်တွေကလည်းကိုအဲလက်ရလာတဲ့အခါကျရင်တော့ခေါင်းဆောင်တွေအေးဖောက်ထားတဲ့လမ်းကိုဆက်ဆောက်လမ်းဖို့လို့တယ်အဲပြီးတော့ကိုမပြီးပြတ်သေးတဲ့ကျွန်တော်တို့ရဲ့မျောလင်းချက်တွေအိမ်မက်ပန်းတိုင်တွေကိုကျွန်တော်တို့လူငယ်တွေမှာတာဝန်ရှိတယ်အဲ့ဒါကိုဟိုအရာလမ်းယူဖို့လို့တယ်ပေါ့နော်ဆိုတော့ကျွန်တော်တို့လူငယ်အခုကျွန်တော်တို့လူငယ်တွေအနေနဲ့အဲအမေတို့လက်ထက်မှာပေါ့နော်အဲကိုယ့်ရဲ့လူမျိုးအတွက်တတောက်တနေရနေဒါမှမဟုတ်အုပ်တစ်ချက်တဲ့တပွင့်အနေနဲ့အဲကိုယ့်ရဲ့လူမျိုးအတွက်ဆောင်းဆွမ်းဆောင်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းအားပေးချင်တာပေါ့နော်ကျမတို့ရဲ့ဒီမြို့နယ်အသီးသီးမှာရှိတဲ့လူငယ်အချင်းချင်းကနေဒီကရင်လူငယ်တွဲဆောက်ပွဲကိုတက်ရောက်ပြီးတော့ဒီကရင်လူငယ်အစီအော် K1O ဆိုရဲကရင် organization မှာပါဝင်ဖို့အတွက်ကျမဘက်ကနေအပြည့်အဝတက်တော့ပေးချင်ပါတယ်ပေါ့နော်အဲ့ဘယ်တော့တည်းရေးပါလဲဆိုတော့ဒီစစ်ဘက်မှာလည်းပဲဒီခေါင်းဆောင်တွေကလှုပ်ဆောင်ချက်တွေရှိထားတယ်ပေါ့နော်အဲ့အဲ့ဒီဟာလေးတွေကိုကိုယ့်ဘက်ကလည်းဒီစစ်ဆောင်လမ်းပြတွေတွေကလည်းပဲကောင်းခဲ့တယ်ပေါ့နော်အဲ့ဒီဟာလေးကိုအတူယူပြီးတော့ကျမတို့ရဲ့လက်ထက်မှာလည်းပဲဒီထက်ကောင်းမှုတဲ့ဒီထက်တော်တဲ့ခေါင်းဆောင်ကောင်းတွေဖြစ်ဖို့အတွက်ဒီကရင်လူငယ်ချင်းချင်းပူးပေါင်းပြီးတော့လှုပ်ဆောင်ပေးဖို့အတွက်လိုအပ်တယ်လို့ကျမထင်ပါတယ်ပေါ့နော်ဒါဆိုဘဝနာလရတိုက်ခိုးလေးရတယ်လို့ပါခလောထားဝဲဝဲအတီအာချပိုင်ချမလာတဲ့လပနောဟေဟေဒီထောင်းနလူဆူရကိုကောင်ဘဘေလိုဟမ္မာမတီအဲတယ်လပနောခဒီအာမောတိဖိုင်ရလို့ဒူချမလာရဘူးမဲခါယနောဟိုလေချက်တော့ချရလကန်ဟိုဒီဝဲခါယနောဟိုအာမလာရဘူးအဲဘဘေလိုချမဖူဖလီတော့လူချက်တော့ချရတယ်လပကလန်တော့ဟိုပလောသံဘောဒီလဖာနောအမ်ဘာခေါ गाय ထောင်းပြအဲဘေဒိုလျာဆိုရကိုတိုင်ခုမတီးအောင်သူနောသံဘောဒီလဖာနောမဘာအဲခေါ गाय ထောင်းပြရဖို့ဝင်လေပူညာဒီလကိုင်ဒီမွေခိုင်နောအေယူလေပြသာဘောဒီလဖာနောခိုင်ကိုလေပူညာလကိုင်ဒီလောဆာဒီအောအာမာလွန်ဘလူးချလေဘကလာချမဂျူလာဒီအောအာမောအဲဒီတော့ချက်လို့ကျွန်တော်အမလောက်မှာဒီတော့လောလောဘာကောင်းတော့ကစတာမော်ဒယ်ပိုင်ကိုဘာတိုင်ခုဘာလီလမီယာမမာဒူဝေဘလအဲဘေဒိုဘလအဘလတာမော်ဒယ်ဖာနာမှာပတ်ပြောင်းအဲဆူရခုတိုင်ခုမတီးကောင်းတော့အဲစတာမော်ဒယ်ဘာဝေလွတ်ဒူမှာအာတော့တာလက်ခံပါပါတို့ရနဲ့အဲ့တော့ကပဲတို့မအောက်ကောအလုံးတို့ညို့ကြမလို့ဖွေတော့အဖွဲစီလည်းမိုင်လည်းမိုင်ရနော်တို့အဲဘာသာကထောင်းသားစီရကျွန်တော်ရနဲ့ဟိုတဲ့တကောင်းဖွဲ့ဒီအခောက်တဲ့ကင်ဖောင်းအာစီရအဖွဲစီအကလာပဲအာကတော့စီရအဲ့တော့ကပဲတို့ချပါတယ်လို့ဟောရနော်မဘာသာဖပပုံတဲ့အော်ဘာလာဟုတ်ခုခေါင်းရတယ်လားကျွန်တော်တို့လူမျိုးကတော့ဘယ်တော့မှသာဘာမှခုခေါင်းတော့ဘာသာကြဘူးတယ်။အဲလေတကောင်းပတဲ့ဘာသာလေးလှုပ်ပြီးလောင်းစခလိုင်းအပစ်စခလိုင်းတဲ့အကိုပန်းလဖလဖစီရနေဘူးတော့အပစ်စခလိုင်းတဲ့အာအာတော့နော်အကပဲတော့ပြသပေါင်းတဲ့အဲဆိုတော့လေကလကမတဲ့မအော်လို့စီရနေလေလေဖောက်ခုလဖာဒီဆိုတော့လေဖီလောင်းပါတာလေကလောက်တဲ့ကိုနေကျွန်တော်တွေ